မင်္ဂလာပါရှင် CNI သတင်းဌာနရဲ့2023ခုနှစ်အောက်တိုဘာလ9ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ SSPP နဲ့ TNLA တို့ကြားတိုက်ပွဲထပ်မံမဖြစ်ပွားရေးသဘောတူညီမှုကြောင့်လူအခွင့်အရေးချိုးဖောက်မှုတွေဟာရောကျနိုင်တယ်လို့တအောင်းမျိုးသမီးအဖွဲ့မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းအစ္စရေးဟောင်းမှစစ်ပွဲကိစ္စနဲ့ပတ်သက်လို့ Republican တွေကဘိုင်ဒန်ကိုအပြစ်တင်ပြောဆိုလိုက်တယ်ဆိုတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ SSPP နဲ့ TNLA တို့အကြားတိုက်ပွဲထပ်မံမဖြစ်ပွားရေးသဘောတူညီမှုကြောင့်လူ့အခွင့်အရေးချိုးဖောက်မှုတွေဟာရော့ကျနိုင်တယ်လို့တအောင်းမျိုးသမီးအဖွဲ့မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။ချမ်းပြည်တိုးတက်ရေးပါတီ SFPP SSA နဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့အကြားတိုက်ပွဲထပ်မံမဖြစ်ပွားရေးသဘောတူညီမှုကြောင့်ပြည်သူလူထုတွေအပေါ်လူခွင့်ရေးချိုးဖောက်မှုရောကျသွားနိုင်တယ်လို့တောင်အမျိုးသမီးအဖွဲ့ TWO မှပြောရေးဆိုခွင့်ရှိသူလွင့်ရှိစင်ဟာက CNI သတင်းဌာနကိုပြောပါတယ်တိုက်ပွဲဖြစ်ပွားပါကအရင်ဆုံးထိခိုက်ရတာကပြည်သူဖြစ်ကြောင်းမဟာမိတ်အဖွဲ့စည်းနှစ်ဖွဲ့သဘောတူညီချက်ကြောင့်ပြည်သူတွေကောင်းကျိုးရှိတယ်လို့၎င်းကပြောပါတယ်ဟုတ်ကဲ့ဟုတ်ဒါကတကယ်လို့မဖြစ်ဘူးချင်းချင်းသားမတိုက်ပွဲမဖြစ်ဘူးညီနိုင်မှုအစီအစဉ်တွေရတယ်ဆိုရင်တော့ဒီကီတူလူထုတွေတွေ့ဆိုရင်လည်းကောင်းကျိုးနည်းနည်းများတော့ရှိမှာပါရှိမယ်ဆိုတာကဒီတိုက်ပွဲဖြစ်ပြီဆိုရင်တော့အရင်ဆုံးထိခိုက်မှာကကီတူလူထုတွေပေါ့နော်ပြီးရင်တကယ်လို့ဒါတွေကိုတကယ်ပဲတိုက်ပွဲတွေမဖြစ်တဲ့နဲ့ဟိုမဟာမိတ်လူမျိုးဆက်လက်နေထိုင်မယ်ဆိုရင်တော့ပြည်သူလူထုတွေလည်းဒီတိုက်ခိုက်မှုဒီကြားရတဲ့ပုံစံမျိုးတွေကမဖြစ်ရတော့ဘူးเนาะအရင်ဆုံးကောင်းကောင်းမွန်မွန်နဲ့နေထိုင်ရမယ်လို့မျိုးလင့်တယ်။အောင်ကျိုးကတော့ခုနပြောသလိုမျိုးတိုက်ခိုက်မှုတွေရောနေတယ်ဆိုရင်တော့လူထုတွေပေါ်မှာလည်းကျူးလူလူထုဖောက်မှုတွေတိုက်ခိုက်မှုတွေကအနေနဲ့အများတော့ရောကြသွားမှာပေါ့နော်ပြည်ခဲ့တဲ့2023ခုနှစ်စက်တင်ဘာ23ရက်ကချမ်းပြည်နယ်မြောက်ပိုင်းကိုခန့်မြို့နယ်မိုင်းယူလေးဒေသမှာ SFPB နဲ့ TNL တို့မဟာမိတ်အချင်းချင်းကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲဒီနောက်အောက်တိုဘာ6ရက်နဲ့9ရက်နေ့မှာနှစ်ဖက်ကောင်းဆောင်ကြားတွေ့ဆုံကတဘောတူထားတဲ့နိုင်ငံရေးစစ်ရေးတဘောတူချက်တွေကိုအပြန်အလှန်ဆောင်တင်းကြပြီးမြို့သားလူမျိုးရေးလုပ်ငန်းတွေတော်လှန်ရေးလုပ်ငန်းတွေကိုအများအောင်မြင်ဖို့အတွက်နှစ်ဖက်အဖွဲ့အစည်းကြားအစဉ်စဉ်တော့လုပ်ငန်းတွေပူးပေါင်းဆောင်ရွက်ရတဲ့ပြဿနာပေါ်ပေါက်လာပါကမဟာမိတ်ချင်းချင်းညီနိုင်ဖြည့်ချင်းဖို့ဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ခဲ့ပါတယ်တိုက်ပွဲဖြစ်ပွားပါကဒေသခံတွေတည်ကြည်ရပြီးဘေးလွတ်ရာကိုထွက်ပြေးတင်းချောင်ရကြအောင်အဲ့ဒီတဘောတူညီချက်ဟာဒေသခံတွေအတွက်ကောင်းမွန်တယ်လို့ကုခိုင်မျိုးနဲ့တအောင်းစာပေနဲ့ယဉ်ကျေးမှုတူဥက္ကဋ္ဌဦးခန်းညွန့်က CNN သတင်းဌာနကိုပြောပါတယ်ဒေသခံတော့ကောင်းပါတယ်အပြစ်လို့ဆိုတော့တိုင်းတာချင်းချင်းပဲတိုက်ပွဲဖြစ်ဖြစ်ကိုယ်ပဲကဒီဟိုတအဆွေရမယ်တိုက်ပွဲဖြစ်ဖြစ်မလိုလားပါဘူးနော်ဒေသခံတွေကနော်တက်တော့ဆိုတာမကောင်းပါဘူးတက်တော့ဖြစ်တယ်ဆိုတာကဟိုတော့နောက်ဆုံးတော့လူထုပဲဖြစ်တာလူထုပဲနာလေဒေသပဲနာတာဟုတ်ကိုလေးတို့ဒါလည်းမဖြစ်သင့်ဘူးပေါ့မဖြစ်စေချင်ဘူးပေါ့နော်ဟိုတက်တော့မဖြစ်တာအကောင်းဆုံးပေါ့နော်ဘယ်တက်ဘယ်အဖက်ပဲဖြစ်ဖြစ်ဟိုဘက်ကအဖက်ပဲဒီဘက်အဖက်ပဲဖြစ်ဖြစ်ဒီမှာဘယ်အဖက်ပဲဖြစ်ဘူးတက်တော့ဆိုတာမကောင်းပါဘူးနော်တက်တော့ဆိုတာဘယ်မှာလူထုလဲလူထုပဲဖြစ်ဒေသခံတွေပဲဖြစ်တာပဲနော်တက်တော့ဖြစ်တာနဲ့ဒေသခံတွေနာတယ်တေးတယ်ပြေးတယ်ဒါလည်းမဟုတ်ဘူးဒါတွေပဲအဖက်တင်တာပေါ့နော်ကိုလေးတို့ဒါတွေကမဖြစ်စေချင်ဘူးနော်ချန်လန်နဲ့ကိုင်တာ SFPV နဲ့တောင်လန်နဲ့ကိုင်တာ TNL တို့ဟာနိုင်ငံရေးစီးရေးမဟာမိတ်ဖြစ်ပြီးပူးတွဲစီးရေးလှုပ်ရှားမှုတွေရှိနေတယ်လို့ပြည်ခဲ့တဲ့စက်တင်ဘာလအတွင်းကမဟာမိတ်ချင်းချင်းကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်အစ္စရေးနဲ့ဟာမာစ်စစ်သွေးကြွအဖွဲ့တို့ကြားစစ်ပွဲကြောင့်ကမ္ဘာရွှေစည်းနဲ့ရေနံစည်းတို့အပေါ်ရိုက်ခတ်မှုတွေဖြစ်လာတာကြောင့်မြန်မာနိုင်ငံအတွင်းရှိရွှေနဲ့73စီစည်းနှုန်းကိုပါတွယ်ဝိုက်ခါရိုက်ခတ်မှုတွေဖြစ်ပေါ်လာနိုင်တယ်လို့စစ်ပွားရေးလုပ်ငန်းရှင်တွေကသုံးသပ်နေကြတဲ့ဆိုတဲ့တင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။လက်စလောဖြစ်ပေါ်နေတဲ့အစ္စရေးနဲ့ဟာမာစ်စစ်တွေးကြွအဖွဲ့အကြားစစ်ပွဲကြောင့်ကမ္ဘာဆွေစည်းနဲ့ရေနံစည်းတွေပေါ်ရိုက်ခတ်မှုဖြစ်ပြီးမြန်မာနိုင်ငံအတွင်းမှာရှိတဲ့ရွှေနဲ့73စီစည်းနှုန်းတွေကိုတွယ်ဝိုက်ပြီးတော့ရိုက်ခတ်မှုတွေဖြစ်ပေါ်လာနိုင်တယ်လို့စစ်ပွားရေးလုပ်ငန်းရှင်တွေကသုံးသပ်နေကြပါတယ်။အဖွဲ့ကဣသရေလနိုင်ငံကိုအောက်တိုဘာ9ရက်နေ့ကဒုံးချီပေါင်းထောင်ကနဲနဲ့တိုက်ခိုက်ခဲ့ရကနေလူပေါင်းရာနှစ်ချီတိတ်ဆောင်းခဲ့တယ်လို့ထောင်နဲ့ချီပြီးတော့ဖမ်းဆီးခံခဲ့ရပါတယ်။အဲဒီနောက်ဣသရေလစစ်တပ်ကဟာမတ်ကိုစစ်ကျင်ညာပြီးတော့ဂါဇာကမ်းမြောင်ဒေသကဟာမတ်အဖွဲ့ရဲ့ပြစ်မှတ်တွေကိုလေကြော
န်ကနေပြင်းထန်တိုက်ခိုက်နေတာကြောင့်အစ္စရေးနဲ့ဟာမတ်စ်အဖွဲ့ကြားစစ်ပွဲကကြီးမားလာခဲ့ပါတယ်။အဲ့ဒီစစ်ပွဲကအရှိအလယ်ပိုင်းဒေသမှာအကြီးစားစစ်ပွဲတစ်ခုဖြစ်လာနိုင်တဲ့အတွက်မြန်မာနိုင်ငံကိုတွဲဝိုက်ပြီးတော့ထိခိုက်လာနိုင်ကြောင်းဒါကြောင့်မြန်မာနိုင်ငံအတွင်းမှာဆွေနဲ့ဆက်တောင်းစီတွေစိမ်းနှုံမြင့်တက်လာနိုင်လို့မိခဲ့တော့ထိမ့်ထိမ့်မလဲဆိုတဲ့အပေါ်သက်ဆိုင်ရာကကြိုတင်ပြင်ဆင်ထားတဲ့လို့စစ်ပွဲရဲ့လေလာတုံးသက်သူတွေကအကြံပြုကြပါတယ်။ဒေါ်လာနဲ့ဆွေဆွေးကွက်လေလာတုံးသက်သူကိုနေခက်ကဆင်းရဲဒီအရယ်ပတ်ဆိုင်ရဲ့ကိစ္စကမြန်မာပြည်နဲ့ဆိုင်တော့ဆိုင်ပါအောင်ဒါပေမဲ့ရှေ့နေပိုင်းမှာဖြစ်တဲ့စစ်တော်အနေနဲ့စိတ်ကြီးရတယ်လည်းတော့ဘူးလေပြည်တော်ဘာလို့လဲဆိုတော့စစ်တော်ကတော့အမေရဲ့ရှိတယ်ဒီပါလက်ဆိုင်ကမှာကျတော့အားရနိုင်နေရှိတယ်တော့တော့ကအီရန်ရှိတယ်အီရန်ကဟာမတ်စ်ကိုအရင်ထောက်ပံ့နေတယ်ကိုအရင်ထောက်ခံနေတယ်ဒီနေ့ဒီဆက်လက်နေတာကအပေါ်ပံ့မှုပဲအဲ့တော့ဘယ်လိုဖြစ်လဲဆိုတော့အရင်ကအီရန်ကိုအမေရိကန်ကရည်ရည်နဲ့ပတ်သက်ပြီးတော့ဖိတ်ထားတာတွေကိုဒီမနစ်ကစနေတော့သူရဲ့ပတ်ကြည့်နေတာလည်းအပေါ်ဖွင့်ပြီးတာလည်းအမလို့အဲ့လိုဒီလိုမျိုးအစင်းကြီးကပြင်းပြများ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 လာပြီဆိုရင်တော့ဒီနေနဲ့ project တွေတော့ဒီ event တွေနဲ့ရေးနေဆုံးလို့ပိုင်းတော့ဒီကံကပြန်ပြိတ်လာဆိုရတယ် event ရေးနေမှာလာထိခိုက်နေမှာလို့ထိခိုက်နေဆိုတော့ဒါစီစီရဲ့စတဲ့လေစီစီရဲ့စတဲ့ပုံများဒီလာမဲ့ဆက်လာပိုင်းပဲပေါ့နော်ဖြစ်နိုင်ရေးရှိအောင်ဆက်လာပဲဒါလိုလိုဒီဘိုးကုံလာနဲ့ကွက်တိကတော့ကြာဘိုးကုံရဲ့ချိန်မှာရွှေရင်းရယ်နဲ့ပြန်လဲမယ်လဲမယ်ဒီမှာမှာစီစီရဲ့ပြည့်နေဆိုတော့ဒီတော့ရွှေပြည့်ပြန်တယ်မှာအဲ့လိုမျိုးတော့တုံးတက်လို့ရအောင်နော်လုံးလေးကတော့ဒိုင်းကြီးရောမလာဘူးတော်လိုက်ပြီပဲလားတော်ပြီလားပုံရင်းတော့နေပဲလားအဓိကစတုံးကြီးရတယ်လားအဲ့တော့ရေရည်တက်တာလည်းစတုံးကြီးရလိုက်တယ်စတုံးကြီးလည်းတဲ့ကလုံးပညာကြီးများတယ်ဟုတ်ဘူးစတုံးပညာကြီးများရင်တော့ပို့ပြီးတော့ဈေးကပြင်လာတော့လည်းဒါမရှိဘူးဒါတော့ဘလို့ထိမ့်လဲဆိုတော့တို့ပုံမှန်မကြည့်ပါဘူးလက်ရှိမှာကမ္ဘာဆွေဆင်းတော့ကအတက်ပိုင်းကိုရောက်ရှိသွားသလိုမြန်မာနိုင်ငံအတွင်းမှာလည်းစက်တောင်းစီအောက်တိုင်းနိုင်ငံတို့ကစက်တောင်းစီဆိုင်တော်တော်များများမှာပြက်လက်လျက်ရှိနေပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အစ္စရေးနဲ့ပါလက်စတိုင်းစစ်ပွဲကရက်ရှည်ကျသွားတာနဲ့အမျှပါလက်စတိုင်းဘက်မှအီရန်၊တူရကီစတဲ့နိုင်ငံအများအပြားပါဝင်လာနိုင်ကြောင်းအလားတူအစ္စရေးဘက်မှာလည်းအမေရိကန်ကပါဝင်လာနိုင်ပြီးအမေရိကန်ကရေနံစိမ်းထုတ်လုပ်နေတဲ့အီရန်ပေါ်ပိတ်ဆို့မှုတွေပြုလုပ်လာနိုင်တယ်လို့ကြန့်ကျင်သူတွေကပြောပါတယ်။အဲ့ဒီလိုပိတ်ဆို့မှုတွေပြုလုပ်လာရင်ကမ္ဘာရေနံစိမ်းတော့မြင့်တက်ပြီးမြန်မာနိုင်ငံရဲ့စက်တောင်းစီဆိုင်ကလည်းတက်ကတ်မှုဖြစ်ပေါ်လာနိုင်တယ်လို့သုံးသပ်နေကြပါတယ်။အဲဒီနောက်ပြီးခဲ့တဲ့ရုရှားနဲ့ယူကရိန်းစစ်ပွဲအရေးခင်းကိုအကြောင်းပြပြီးတော့မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကုန်သည်တွေကကုန်စင်တုံးကိုမြှင့်တင်ခဲ့တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်။လက်ရှိအစ္စရေးပါရစလိုင်းအရေးမှာလည်းအဲဒီလိုကုန်စင်တုံးမြှင့်တင်တာတွေမဖြစ်စေဖို့အတွက်မြန်မာအစိုးရအနေနဲ့ထိရောက်စွာကင်တွယ်ဖို့လွတ်တယ်လို့စီးပွားရေးလုပ်ငန်းရှင်တချို့ကထောက်ပြကြပါတယ်။စီးပွားရေးလုပ်ငန်းရှင်ဦးအောင်ပြည်ဆောင်ကတို့ရအပိုင်းအနေနဲ့တော့ဒီကိစ္စကိုကံပြေဖို့ဆိုရင်ခရီးရရောက်အရေးယူတာလေးလုပ်ဖို့လိုတယ်။အဓိကကတော့ပုံပြေလုပ်ငန်းရှင်ကြီးပေါ့နော်။ဒီကစားတာမျိုးပြဿနာတစ်ခုခုဖြစ်လာတိုင်းကမ္ဘာနိုင်ငံရေးတွေစီးပွားရေးတွေမှာလက်ခတ်မှုဖြစ်တိုင်းမြန်မာပြည်ကိုတက်ရောက်ရမယ်ဆိုတဲ့ဟို formula ကြီးပေါ့နော်။မတ်တက်ကြီးကိုကျွန်တော်တို့လုပ်ငန်းရှင်တွေကကင်ပြေထားတာကတော့တော်တော်လေးကိုဟိုပြည်သူတွေအတွက်မကောင်းတဲ့လက္ခဏာပေါ့နော်။လုပ်ငန်းရှင်တွေလုပ်နေတာကိုတော့ကျွန်တော်တို့ကလက်ခံနိုင်ကြအောင်မရှိဘူးပေါ့နော်။ဒီအပိုင်းကိုတော့အထူးရကခရီးရရောက်အရေးယူဖို့လိုတယ်။ပေါ်ထုတ်ဖို့လိုရဲဖန်ဆီးဖို့လိုရဲလိုအပ်တယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီရုပ်စုဆောင်ရွက်စီးပွားရေးတွေပါလို့စားသုံးလုံးလုံးကနေမှာတစ်ဆင့်ဆင့်ဆင့်ပြီးတော့ကျွန်တော်တို့ဒါမျိုးတွေပြုလုပ်နေတဲ့သူတွေတရင်အမှားဖြတ်တဲ့လူကနေစလို့ပေါ့နော်တကယ်ရောင်းနေဝယ်တဲ့သူတွေဒီထိထိရောက်ရောက်တိုက်ပြီးတော့ဆိုင်တယ်ပြီးတော့ဖန်ဆီးရမျိုးတွေရေးယူရမျိုးတွေလုပ်မယ်ဆိုရင်တော့ဒါမျိုးလုပ်နိုင်တယ်မထင်ဘူးပေါ့နော်လုပ်ရဲနေမထင်ဘူးကျွန်တော်တို့ကဒီငါးယောက်လောက်ကိုဆန်ပြနာပြလို့ပြလိုက်ရင်နောက်လူတွေသိမလို့ရတော့ဘူးလို့ကျွန်တော်အနေနဲ့ယူဆတယ်ဆိုရဘက်ကတော့အဲ့ဒီထိထိရောက်လို့ပို့လို့ရလက်ရှိမြန်မာပြည်မှာအဖွဲ့စည်းထားတဲ့ကုန်စည်နှုန်းတည်ငြိမ်ရေးကော်မတီနဲ့နိုင်ငံခြားငွေကြီးကြပ်ရေးကော်မတီတွေကဈေးကစားမှုတွေပြုလုပ်လာနိုင်တဲ့လုပ်ငန်းရှင်တွေနဲ့ကုန်တယ်တွေကိုစောင့်ကြည့်ရည်ရွယ်မှုတွေပြုလုပ်တာနဲ့ပို့ကုန်တွင်းကုန်ဆိုင်ရာမူဝါဒတွေကိုပြောင်းလဲထိန်းချုပ်မှုတွေကိုပြုလုပ်ပြီးကြိုတင်ပြင်ဆင်ထားဖို့လိုအပ်တယ်လို့သီဝရေးပညာရှင်တွေကပြောပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ထိုင်းနိုင်ငံသားနဲ့နိုင်ငံခြားသားလူသားတို့အကြားမှာအနေဆုံးလောက်ခလာစာကွာချမှုမရှိဘူးလို့ထိုင်းလူ့သမားဝန်ကြီးဌာနကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။ထိုင်းနိုင်ငံသားလူသားနဲ့နိုင်ငံခြားသားရွှေပြောင်းလူသားတို့အကြားအနေဆုံးလောက်ခလာစာဟာကွာချမှုမရှိဘူးလို့ထိုင်းလူ့သမားဝန်ကြီးဌာနကအတည်ပြုပြောကြားလိုက်ပါတယ်။အနေဆုံးလောက်ခလာစာကွာချမှုမရှိတာဟာမှန်ကန်ပေမဲ့လည်းမြန်မာတော့ထိုင်းနိုင်ငံသားလူသားတွေဟာလောက်ခလာစာပုံမှန်ရရှိကြပြီးနိုင်ငံခြားသားရွှေပြောင်းလူသားတွေကတော့အနေဆုံးလောက်ခလာစာအတိုင်းသာရရှိကြတယ်လို့မြန်မာရွှေပြောင်းအလုပ်သမားအကြီးကိုညီဆောင်ရွက်သူတွေကထောက်ပြကြပါတယ်။ရချင်းတို့အလုပ်တွေကကျတော့သူတို့တတ်မှတ်ပေးထားတာသူတို့ဒီကြွမြင်နေဝိုင်းဆိုင်အဲ့လိုမျိုးအလုပ်တွေအဲ့ဒါတွေကကျွန်တော်တို့ရွှေပြောင်းအလုပ်သမားတွေလုပ်လို့မရအောင်လေ။ဆိုတော့အဲ့လိုမျိုးမှာသူတို့ကပတ်စံရတော့သူတို့ကပြောရတာပေါ့နော်။ဟိုကျွန်တော်တို့မနစ်ကတော့တခင်သူတို့လာတာလောက်ခလာစာတူတာဖြစ်စီတူရဲ့အချိန်မှာသူတို့ကဟိုကျွမ်းကျင်လုပ်တာမျိုးဟိုမှာလုပ်ငန်းမျိုးစားအားလုံးပေါင်းအဲ့တော့ဟိုကနေ12မျိုးလာမကြည့်သူတို့တိုးလိုက်တယ်ဗျအဲ့12မျိုးရဲ့မှာအထူးသဖြင့်တော့တချို့ဟာထိုင်းလုပ်တွေပါထိုင်းလုပ်တွေပါဆိုတော့ထိုင်းလုပ်လို့အဲ့မြန်မာလုပ်လို့မရတဲ့အလုပ်တွေရှိရလေ
ဆိုတော့အဲ့ဒီအပိုင်းမှာအဲကျွမ်းကျင်လုပ်သားတွေကိုလာတာတိုးပြတာရှိတယ်။ဒီမှာတချို့ဆိုလို့ရှိရင်အဲ400ကျော်အနေပြီးတော့တချို့က600ကျော်အလောက်ဒီရတယ်။အလုပ်သဘောအရဒီနယ်လေးလိုက်ဒီမှာကျွန်တော်တို့ဟိုခွဲတာတော့အလုပ်လုပ်ခလာတာတွေကအဲ့ဒီနယ်လိုက်ခွဲရတဲ့အခြေခံလာတာတွေတော့အကုန်လုံးရတယ်။ဒါပေမဲ့လည်းလုပ်ငန်းခွင်မှာကျွမ်းကျင်မှုအပေါ်မူတည်ပြီးလုခလာစာရရှိမှုအပိုင်းဟာကွဲပြားသွားပေမဲ့လည်းနိုင်ငံသားရွှေပြောင်းလုပ်တာအများစုရရှိတဲ့လုခလာစာဟာအနေအဆုံးသတ်မှတ်ထားချက်အတိုင်းသာရရှိကြခြင်းဖြစ်ကြောင်းတချို့နယ်စပ်ဒေသတွေမှာတော့သတ်မှတ်ထားတဲ့အနေအဆုံးလုခလာစာထက်ညွန်နေပြီးတော့ရရှိကြတာတွေရှိကြောင်းသိရပါတယ်။ထိုင်းမှာအနေအဆုံးလုခလာစာဘယ်လေးရာကိုတွင်းမြင့်သတ်မှတ်ဖို့ဟာထိုင်းလူမျိုးသားပါဝင်ပြီးနိုင်ငံသားရွှေပြောင်းလုပ်သားတွေမပါဝင်ဘူးဆိုတဲ့ပြန့်နှံ့မှုတွေကြောင့်ထိုင်းလူ့သမားဝန်ကြီးဌာနကအခုလိုပြန်လည်ဖြေရှင်းလိုက်တာဖြစ်ပါတယ်။အနေအဆုံးလုခလာစာအခကျင်းငွေကိုထုတ်ပြန်ကြေညာပါကထိုင်းနိုင်ငံသားဖြစ်စေနိုင်ငံသားရွှေပြောင်းလုပ်သားများဖြစ်စေအားလုံးနဲ့သက်ဆိုင်တာကြောင့်တန်းတူနှုံထထက်မနေပဲရရှိမှာဖြစ်ကြောင်းလည်းပြောကြားထားတာပါ။မြေပြင်မှာအဲ့ဒီလိုလုခလာစာကွာဟမှုတွေကြောင့်ထိုင်းနိုင်ငံမှာနိုင်ငံသားလုပ်သားတွေအပေါ်ကန့်သက်ထားတဲ့အလုပ်ကိုင်းတွေနဲ့ပတ်သက်ပြီးဖြေလျှော့ပေးစီလိုတယ်လို့မြန်မာရွှေပြောင်းလုပ်သမားကြီးကိုညီဆောင်ရဲ့ပေးနေသူကိုသားကြီးကစီရင်နိုင်တဲ့ဌာနကိုပြောပါရစေ။ကျွန်တော်တို့နိုင်ငံသားတော်တော်များများဟာဒီအင်္ဂလိပ်စကားကောင်းကောင်းပြောနိုင်တယ်အတေးဥစကားကောင်းကောင်းပြောနိုင်တယ်မြန်မာနိုင်ငံသားတွေအများကြီးရှိတယ်ဆိုင်းနိုင်ငံရဲ့ကုမ္ပဏီနာမည်ကြီးကုမ္ပဏီတော်တော်များများမှာကျွန်တော်တို့ဒီအာဟိုပေါ့ HR အဆင့်လောက်ထိအလုပ်လုပ်နေတဲ့သူတွေလည်းရှိတယ်ပေါ့တော်တော်နည်းတယ်ပေါ့ဒါပေမဲ့ဒါကိုသူတို့ကလှုပ်ဝက်စွာပဲခိုင်းတာတွေတွေ့ရတယ်ပေါ့အဲ့ဒီတော့ဒီနိုင်ငံသားမလုပ်ရဘူးဆိုတဲ့အလုပ်တွေမှာနောက်အခုရိုးရိုးလေးကျွန်တော်တို့ပြောရင်အရင်ကူပေါ့ဗျာအရင်ကူကိုကျွန်တော်တို့ထိုင်းနိုင်ငံထဲမှာမပြီးဘူးနော် MOU ရဲ့ဥပဒေရလည်းဒီတခြားနိုင်ငံကခေါ်လာတဲ့လူသမားတို့လည်းသူတို့အင်အကူလောက်ခင်မပေးဘူးလို့ပြောတယ်။ဒါပေမဲ့ထိုင်းနိုင်ငံထဲမှာဟိုဟာမြန်မာဒီ၅တန်းလောက်ရှိတဲ့အထက်မှာ၁၀ရာခိုင်နှုန်းလောက်ကနော်အင်အကူပဲလောက်ကြတာပဲ။တနိုင်ငံလုံးအတိုင်းတာနေ။အဲဒီတော့ဟိုဒါတွေကနားလည်မှုနဲ့ပဲလုပ်တယ်။အဲ့တော့သူတို့ဒီနေရာမှာသူတို့ဝပ်ပမေးထုတ်ပြီးတဲ့နေရာမှာပဲခေါင်းစဉ်ကိုသူတို့လွဲလိုက်တာတွေရှိတယ်။အဲဒီတော့ကျွန်တော်ပြောချင်တာကတားမြင့်ထားတဲ့အလုပ်တွေကိုအဲမှာလေအလုပ်သမားတွေရှိနေတာဖြစ်တဲ့အတွက်ဒီလုပ်တွေကိုဒီတာမင်ထားတဲ့အလုပ်တွေကိုဖြီလျှော့ပေးဖို့အဲလိုအပ်တယ်လို့ကျွန်တော်အနေနဲ့အဲပြောချင်တယ်ဗျ။ထိုင်းနိုင်ငံမှာလာမယ့်2024ခုနှစ်မှာအနေအဆုံးလုခလာစာကိုကျင်းတေပေါက်တိုးပေးဖို့အစီအစဉ်ထားရှိပြီးငွေကြေးဖောက်ပွားမှုအပေါ်အခြေခံပြီးလုံအခနှုံတာအကဲဖြစ်အောင်မှာလူနေမှုစရိတ်တွေကိုပါထည့်သွင်းစဉ်းစားရမှာဖြစ်ကြောင်းသိရပါတယ်။စီအန်အန်သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ Israel Hamas စစ်ပွဲကိစ္စနဲ့ပတ်သက်လို့ Republican တွေက Biden ကိုအပြစ်တင်ပြောဆိုလိုက်တဲ့ဆွဲသတင်းပဲဖြစ်ပါတယ်။ Hamas က Israel ကိုတိုက်ခတ်ခဲ့ပြီးနောက်အကျဉ်းသားလဲလဲရဲ့အတွက် Iran နဲ့သဘောတူညီမှုပြုလုပ်ခဲ့တဲ့ American သမ္မတ Joe Biden နဲ့အစိုးရအဖွဲ့ကိုသမ္မတဟောင်းထော်နဲ့ထွန့်အပါဝင် Republican အမတ်များကအပြစ်တင်ခဲ့တယ်လို့ AB သတင်းတွေဖော်ပြထားပါတယ်။ဂျူအားလိုက်ရဲ့ကာလာတွင်အော်တိုဝါလာ9ရက်နေ့မှာဟာမတ်စ်လက်နက်ကိုင်အဖွဲ့ကအစ္စရေးကိုတိုက်ခတ်ခဲ့တဲ့ဖြစ်စဉ်ဟာအမေရိကန်ရဲ့တမန်ရွေးကောက်ပွဲမတိုင်ခင်ရွေးကောက်ပွဲဝင်ရောက်ရှင်ရမယ်ကိုယ်စားလှယ်လောင်းရတော့နိုင်ငံခြားရေးမူဝါဒဆိုင်ရာအငြင်းပွားဖို့ကိစ္စတရဖြစ်လာနိုင်တာဖြစ်ပါလေ။ထို့အပြင်တခြား Republican များကယူကရိန်းစစ်ပွဲတွင်အမေရိကန်ကဆက်လက်ပါဝင်ပတ်တတ်နေတဲ့အခြေအနေကိုမေးခွန်းထုတ်နေကြပြီးအမေရိကန်ဒုတိယတမန် Mike Pence ကတော့ယူကရိန်းကိုစစ်အရေးကွန်ကြီးထောက်ပံ့ပေးခြင်းကအမေရိကန်ရဲ့မျိုးသားအချို့စစ်ပွဲများတော့အရေးကြီးကြောင်းပြောကြားခဲ့ပါတယ်။ Israel နဲ့နယ်မြေတွင်တော့ Hamas အကြမ်းဖက်တမန်များရဲ့ဝင်ရောက်ကျူးကျော်မှု Israel စစ်သားများနဲ့ပြည်သူများကိုတပ်ဖြတ်မှုကလုံးဝနှိမ်နင်းပေးရမယ့်ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရများဖြစ်ကြောင်း Trump က Iowa ပြည်နယ် Waterloo မြို့မှာပြောကြားခဲ့ပါတယ်။ဒါပြန်အမေရိကန်နဲ့အီရန်ကြားအချင်းသားလဲလဲရဲ့အတွက်စနေဘာလကတဘောသူညူပြုလုပ်ခဲ့ခြင်းကိုလည်းထွန့်ကဝေဖန်ခဲ့ပါတယ်။ဘိုင်ဒန်အစိုးရအဖွဲ့နဲ့အီရန်ကြားတဘောသူညူချက်တစ်စိတ်တစ်ပိုင်းအနေနဲ့အမေရိကန်ဟာရခိုင်ကပိတ်ဆို့ခဲ့တဲ့အီရန်ရဲ့ဒေါ်လာ6ဘီလီယံကိုပြန်ဖွင့်ပေးခဲ့ရပါတယ်။အဲဒီလိုပြန်ဖွင့်ပေးခဲ့တဲ့ဒေါ်လာတွေကိုအသုံးပြုပြီးအီရန်ဟာဟာမတ်စ်အဖွဲ့ရဲ့တိုက်ခိုက်မှုများအတွက်ဝေကြီးထောက်ပံ့ပေးခဲ့တယ်လို့ထွန့်နဲ့တခြားရီပပ်ဘလစ်ကန်များကပြောကြားခဲ့ပါတယ်။ရေဂန်ခေါင်းထမ်းပြည်လူတွေရဲ့ဒေါ်လာတွေဟာအခုဖြစ်ပွားနေတဲ့တိုက်ခိုက်မှုတွေကိုငွေကြေးထောက်ပံ့ပေးရရောက်နေပါတယ်လို့ထရန့်ကပြောပါတယ်။အဲဒီနောက်ဘိုင်ဒန်အစိုးရအဖွဲ့လက်ထံမှာအမေရိကန်ကကမ္ဘာအဆင့်မှာအားနယ်လာပြီးထိရောက်မှုညှော်နယ်လာတယ်လို့ဆိုပါတယ်။ဒါပြင် Republican အမတ်အများစုကလည်းအီရန်ရဲ့ငွေကြေးများကိုပြန်လည်လွှဲပြောင်းခွင့်ပြုခဲ့တဲ့ဘိုင်ဒန်အစိုးရအဖွဲ့ရဲ့လှုပ်ဆောင်ချက်ကိုဝေဖန်ခဲ့ကြပါတယ်။ဟာမတ်စ်အဖွဲ့ကဆွန်နီမွတ်စလင်အုပ်စုဖြစ်တော့လေရှီးအိတ်မွတ်စလင်များကြီးစိုးထားတဲ့အီရန်နဲ့နေဆက်တဲ့ဆက်ဆံရေးရှိပြီးအစ္စရေးကိုသူတို့ရဲ့ဘုံရံလို့ဖြစ်တတ်မှတ်ထားတာဖြစ်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာတန်မဟောင်းတဦးဓာတ်ထိုးခံရပြီးတေဆုံးခဲ့တယ်ဆိုတဲ့သတင်းကိုလည်းဆက်လက်ကြည့်ရှုလိုက်ရအောင်ပါ။
ထိုင်းနိုင်ငံဘန်ကောက်မြို့တော်ရှိနေအိမ်တလုံးတွင်းရှိအိမ်နာထဲမှာဒိမတ်နိုင်ငံဆိုင်ရာတမဟောင်းသူကဆိုးရွားစွာဒါပြင်အထိုးခံခဲ့ရပြီးတေဆုံးနေတာကိုတွေ့ရှိခဲ့ကြကြောင်းရဲတပ်ဖွဲ့ကပြောကြားခဲ့တယ်လို့ဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်အော်ဒိုဝါလာရှီယန်နဲ့နာပိုင်းကတွေ့ရှိခဲ့တဲ့အဲ့ဒီရုပ်လောင်းကိုစစ်ဆေးခဲ့တဲ့မှုခင်းစေးပညာအရာတေဆုံးသူဟာရင်ဘတ်ကိုဓာဖြင့်သုံးချက်အထိုးခံခဲ့ရကြောင်းသိရှိခဲ့ရတယ်လို့ရဲတပ်ဖွဲ့ဒုတိယမဟာမင်းကြီးနိုဘာစီပေါ်ဆာဝတ်ကအဲ့ဒီမှုကိုကင်တွင်နေတဲ့သူစီတန်ရက်စကန်မှာရဲတပ်ဖွဲ့နဲ့အစည်းအဝေးပြုလုပ်ခဲ့ပြီးနောက်ပြောကြားခဲ့တာဖြစ်ပါတယ်အသက်63နှစ်အရွယ်တမဟောင်းဝီချစ်ချစ်ဝီမန်ရဲ့ရုပ်အလောင်းကိုဘန်ကောက်မြို့တော်ချက်တူချက်ခရိုင်ရှိတုံးတန်းတရဲ့ဒုတိယထပ်မအင်နာရဲတွင်တွေ့ရှိခဲ့ရခြင်းဖြစ်ပါတယ်အဆိုပါတုံးတန်းတန်းရဲ့ပထမထက်ရှိမိဘခန်းထဲမှာမိဘကြောင့်တော့ဓာကားကြောင့်ထည့်ထားတဲ့တက်သားတက်တာတလုံးကိုဆစ်ဆေးရမှာအဲ့ဒီဓာများထဲမှာနှစ်ချောင်းမှာတင်ဆုံးသူရဲ့တွေးများကိုတွေးရှိခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ဒါပြင်ပထမထက်နဲ့ဒုတိယထက်ကိုရှာဝေခဲ့ပြီးနောက်အိမ်တွင်းရှိပစ္စည်းများကိုခိုးယူလိုလူတို့ကအဲ့ဒီလူသားမှုကိုကျူးလွန်ခဲ့ခြင်းဖြစ်နိုင်တယ်လို့ရဲတပ်ဖွဲ့ကယူဆခဲ့ပါတယ်။အဲ့ဒီအိမ်တွင်းရှိလုံခြုံရေးကင်မရာများကိုလည်းရဲတပ်ဖွဲ့ကဆစ်ဆေးနေတယ်လို့မစ္စတာနိုဘာစီကပြောကြားခဲ့ပါတယ်။ဝိချစ်ကပုံမှန်အဖြစ်သူ့ဦးထဲနေထိုင်နေရှိတော့လေသူမတေဆုံးခင်ချင်းကအသက်18နှစ်အရွယ်သူ့မွေးစားသားနဲ့သူနေထိုင်ခဲ့ကြောင်းမျက်မြင်များကရဲတပ်ဖွဲ့ကိုပြောကြားခဲ့ပါတယ်။အဲ့ဒီဆယ်ကျော်တဲ့လူငယ်ကိုစစ်ဆေးမေးမြန်းရန်အတွက်ရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားပါတယ်။မစ္စတာဝိချစ်ကနိုင်ငံခြားဝန်ကြီးဌာနရဲ့အရှိသူအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီး2020ပြည့်နှစ်စက်တင်ဘာလ30ရက်နေ့မှာအငြင်းစားယူခဲ့ခြင်းဖြစ်ပါတယ်။ဒါပြင်သူကထိုင်းနိုင်ငံကပူပေါင်းဆောင်ရွက်အေဂျင်စီရဲ့တရုတ်ညွှန်ကြားရေးမှူးချုပ်ယာတို့တရုတ်နိုင်ငံခွေးမင်မြို့မှာကောင်စစ်ဝင်ချုပ်ယာတို့ဂျပန်နိုင်ငံအိုဆာကာမြို့မှာကောင်စစ်ဝင်ချုပ်ယာတို့နဲ့ဒိမတ်နိုင်ငံဆိုင်ရာထိုင်းတန်မာယာတို့နေရာမြို့မှာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။အစ္စရေးဟာဟားမားရဲ့တိုက်ခိုက်မှုကိုပြန်လည်တုံ့ပြန်တဲ့အနေနဲ့ဂါဇာကမ်းမြောင်ဒေသကိုလေကြောင်းကနေပြင်းထန်စွာတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်။ဂါဇာကမ်းရောင်ဒေသရှိဟားမတ်စ်လက်နက်ကိုင်အဖွဲ့ကအစ္စရေးနိုင်ငံအတွင်းရှိမြို့များကိုဝန်ရောက်တိုက်ခိုက်ခဲ့ပြီးနောက်တရက်အကြာဖြစ်တဲ့အော်တိုဝါလာရှိရနေမှာအစ္စရေးကဂါဇာကမ်းရောင်ဒေသကိုလေကြောင်းမှာပြင်းထန်စွာတိုက်ခိုက်ခဲ့တယ်လို့ရိုက်တာသတင်းတွေဖော်ပြထားပါတယ်။ဟားမတ်စ်လက်နက်ကိုင်များရဲ့တိုက်ခိုက်မှုများကြောင့်လူပေါင်းများကြီးသေဆုံးခဲ့ပြီးအရေးတော့မသိရတဲ့လူအများအပြားပြန်ပြီးဆွဲဖမ်းဆီးခံခဲ့ရကအရှေ့လပိုင်းဒေသမှာအကြီးစားစစ်ပွဲတစ်ခုဖြစ်ပွားလာမယ့်အခြေအနေတို့ရောက်ရှိခဲ့ပါတယ်။ပရိပခများကဂါဇာဒေသနဲ့ကျော်လွန်ပြီးတခြားနေရာဒေသများလိုပြန့်နှံ့ခဲ့တဲ့လက္ခဏာတစ်ခုအဖြစ်အစ္စရေးတပ်ဖွဲ့များနဲ့လေဗနွန်နိုင်ငံရှိအီရန်ကျော်တောင်နောက်ခံကိုရရှိထားတဲ့ဟစ်စ်ဘောလာလက်နက်ကိုင်အဖွဲ့တို့ကြောင့်အမြောက်များဖြင့်အပြန်အလှန်ပစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။အော်ဒိုဝါလာရှိရှိနေညချိန်မှာအစ္စရေးလေကြောင်းတိုက်ခိုက်မှုများကြောင့်ဂါဇာဒေသရှိဟားမတ်စ်အရာရှိများ၏အိမ်များ၊ဗလီများ၊မြောက်လှိုင်ကောင်းများနဲ့လူနေအိမ်များပျောက်ကျပျက်စီးခဲ့ပြီးကလေးငယ်20ခန့်အပါအဝင်လူပေါင်း300ကျော်သေဆုံးခဲ့ပါတယ်။အစ္စရေးဝန်ကြီးချုပ်ဘက်ဂျမင်နေရန်ယာခုကတော့ဟားမတ်စ်အဖွဲ့ကိုပြင်းထန်စွာလက်စားချေတိုက်ခိုက်သွားမယ်လို့ပြောကြားခဲ့ပါတယ်။ဟားမတ်စ်အဖွဲ့ကအစ္စရေးကိုဒုံးကျည်များပြားဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးလုံခြုံရေးသားစင်များကိုချုပ်ဖြတ်ကာအစ္စရေးရဲ့မြို့နယ်တွင်းကိုလက်နက်ကင်များဆေလုပ်ခဲ့ပါတယ်။အဲဒီနောက်24နိုင်ကြာအစ္စရေးနိုင်ငံတောင်ပိုင်းမှာဟားမတ်စ်လက်နက်ကင်များနဲ့အစ္စရေးတပ်ဖွဲ့များကြားတိုက်ပွဲများဆက်လက်ဖြစ်ပွားနေတာဖြစ်ပါတယ်။ဟားမတ်စ်အဖွဲ့ရဲ့တိုက်ခိုက်မှုတွေကိုဟန်တားရင်ပြက်ကွက်မှုကြောင့်မေဂိုများနဲ့ရင်ဆိုင်နေရတဲ့အစ္စရေးစစ်တပ်ကတော့ဟားမတ်စ်လက်နက်ကိုင်များထိုးပေါင်းဝင်ရောက်လာတဲ့နေရာဒေသအများစုကိုပြန်လည်ထိန်းချုပ်နိုင်ခဲ့ကြောင်းဒါမှမဟုတ်တချို့နေရာများမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေစေဖြစ်ကြောင်းထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်ပါလက်စတိုင်းနှစ်စစ်တပ်မှ၃တန်းခန့်နေထိုင်တဲ့ဂါဇာဒေသအနီးတစ်ဝိုက်ရှိဒေသများမှာတောင်းလဲချီတဲ့စစ်သားများကိုဖြန့်ကျက်ချထားပြီးရှေ့တန်းစစ်မြေပြင်အနီးတစ်ဝိုက်မှာနေထိုင်တဲ့အစ္စရေးနိုင်ငံသားများအားလုံးကိုကယ်ထုတ်ရန်စီစဉ်နေကြောင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့ရဲ့ဟားမတ်စ်အဖွဲ့ကိုဆက်လက်တိုက်ခိုက်သွားမှာပါဒီတိုင်ဝက်ရရှေ့လျားပါလိမ့်မယ်လို့အစ္စရေးစစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူကသတင်းထုတ်များကိုပြောကြားခဲ့ပါတယ်။ဂါဇာဒေသမှာတော့ဟားမတ်စ်အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူအဖရလာပစ်အကာနီယူအာကတော့မိမိတို့ကပါလက်စတိုင်းများကိုကာကွယ်တဲ့အနေနဲ့အစ္စရေးကိုတိုက်ခိုက်ခြင်းဖြစ်ဖြစ်ရှေ့တန်းစစ်မြေပြင်တွေမှာစစ်စင်များဆက်လက်လုဆောင်မှာဖြစ်ဖြစ်လုံခြုံများဖြင့်ဆက်လက်ပစ်ခတ်တိုက်ခိုက်သွားမယ်လို့ပြောကြားခဲ့ပါတယ်။ပြည်ခဲ့တဲ့နှစ်ပေါင်း90ကဖြစ်ပွားခဲ့တဲ့အီဂျင်းနဲ့ဆီးရီးယားကအစ္စရေးကိုရုတ်ရက်တိုက်ခိုက်ခဲ့တဲ့ယွန်ကီပူးစစ်ပွဲအမိမှာတော့ယခုဖြစ်ပွားနေတဲ့ဟားမတ်စ်အစ္စရေးပြည်ပခတ်ကအကြီးဆုံးနဲ့လူသေဆုံးမှုအများဆုံးကျူးကျော်တိုက်ခိုက်မှုဖြစ်ပါတယ်။ CNI သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကမ္ဘာအကောင်ဆုံးအသင်းကိုမိမိတို့အနိုင်ယူခဲ့ပြီလို့အာဆင်နယ်နီးပြအာဒီတာကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါတယ်။ပရီးမီးယားလိဂ်ပြိုင်ပွဲမှာမန်စီးတီးအသင်းကို၈နှစ်ကြာနိုင်ပွဲမရယူနိုင်ခဲ့တာကိုအဆုံးသတ်နိုင်ခဲ့ပြီးနောက်အာဆင်နယ်အသင်းနီးပြအာဒီတာက
သူတို့ဟာကမ္ဘာအကောင်ဆုံးအသင်းကိုအနိုင်ယူခဲ့ပြီလို့ပြောလိုက်ပါတယ်။အာတီတာကသူတို့ကိုအနိုင်မယူခဲ့တာနှစ်ပေါင်းများစွာကြာပြီလို့ခင်ဗျားတို့ခံစားရနိုင်ပေမဲ့အခုပွဲမှာတော့ကျွန်တော်တို့ကကမ္ဘာအကောင်ဆုံးအသင်းကိုအနိုင်ယူခဲ့တယ်လို့ထင်ပါတယ်။ကျွန်တော်တို့ကမန်စီးတီးကိုအနိုင်ယူဖို့အတွက်မှန်ကန်တဲ့စိတ်ဆန္ဒတွေစိတ်ပိုင်းဖြတ်မှုတွေနဲ့ယုံကြည်မှုတွေရှိကြောင်းပြသခဲ့ပါတယ်။ဒါကြောင့်ကျွန်တော်တကယ်ကိုပျော်ရွှင်ပါတယ်လို့ပြောခဲ့တာပါ။အာဆင်နယ်အသင်းကမန်စီးတီးအသင်းကိုတကူကိုမရှိနဲ့အနိုင်ရခဲ့တဲ့ပွဲမှာလူစားဝင်တောင်ပန်ကစားသမားမာတင်နယ်လီကပွဲချိန်86မိနစ်မှာအာဆင်နယ်အသင်းအတွက်အဖိုးတန်နိုင်ကိုတွင်းယူပေးခဲ့တာဖြစ်ပါတယ်။ဒီနိုင်ပွဲဟာအာဆင်နယ်အသင်းအတွက်2015ခုနှစ်ဒီဇင်ဘာလနောက်ပိုင်းမန်စီးတီးအသင်းကိုပရီးမီးယားလိပြိုင်ပွဲမှာပထမဆုံးရရှိခဲ့တဲ့နိုင်ပွဲလည်းဖြစ်ခဲ့ပါတယ်။အာဆင်နယ်အသင်းဟာပြီးခဲ့တဲ့ဧပြီလကမန်စီးတီးအသင်းကို၄ဂိုးတကူနဲ့အရင်နိုင်ခဲ့ပြီးပရီးမီးယားလိဆုပလာရယူနိုင်မယ်မျှော်လင့်ချက်တွေအဆုံးသတ်ခဲ့ရပါတယ်။ဒါပေမဲ့အခုမန်စီးတီးအသင်းကိုအနိုင်ရခဲ့တဲ့ပွဲမှာအသင်းရဲ့ရင်းချက်မှုကိုပြတ်တနိုင်ခဲ့တယ်လို့လည်းအာတီတာကထပ်ပြီးပြောခဲ့ပါတယ်။အာတီတာကသူတို့ကိုအနိုင်ယူဖို့အတွက်ဆိုရင်ကျွန်တော်တို့သူတို့ကိုရှုံးနေရမှာပါ။အီတီယာမှာရှုံးနေခဲ့တဲ့ပုံစံအတိုင်းကိုရှုံးရမှာပါ။ဒီကရရာတီကကျွန်တော်တို့ကပိုကောင်းတဲ့ပုံစံနှစ်မျိုးနဲ့သူတို့ကိုအရင်နှိမ့်ခဲ့ပါတယ်။အတွေ့အကြုံတွေကနေထွက်ပေါ်လာတဲ့အသင်းဟာဒီပွဲမှာရင်းချက်မှုကိုပြသနိုင်ခဲ့ပါတယ်။တခါတည်းမှာပိုကောင်းတဲ့အသင်းဖြစ်နေဖို့လိုအပ်ပါတယ်လို့ပြောခဲ့ပါတယ်။အာဆင်နယ်အသင်းဟာမန်စီးတီးအသင်းကိုအနိုင်ရခဲ့တဲ့အတွက်စပါအသင်းနဲ့အတူပရီးမီးယားလိအမှတ်ပေးစရာကိုဦးဆောင်နေပါတယ်။ပရီးမီးယားလိပွဲစဉ်၈ပွဲကစားပြီးချိန်မှာစပါနဲ့အာဆင်နယ်အသင်းတို့ဟာရမှတ်20စီရရှိထားပြီးမန်စီးတီးအသင်းကရမှတ်18မှတ်ရရှိထားပါတယ်။စီအန်အိုင်သတင်းဌာနရဲ့2023ခုနှစ်အောက်တိုဘာလ6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြွှင်တဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။